ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုကြီးရေးသားတဲ့အဘတို့ရဲ့မှန်းကျက်နဲ့နှမ်းထွက်တစမကိုက်လာတော့တဲ့2008ချေဦးကြီးဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလို့ပါတယ်ရုရှားမီဒီယာကကာကြုတ်မင်းအွန်လိုင်းကိုမေးပါတယ်မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုနိုင်ငံတော်စီမံခန့်ခွဲရေးအတွက်အရေးပါတဲ့အစိတ်ပိုင်းတစ်ရက်အဖြစ်ဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းရေးဆွဲထားပါလေ။ကောင်စီမှာဆွေးနွေးတာနဲ့ပတ်သက်ပြီးဘာတစ်ခုမှမကြားမိသေးဘူး။ကာလုံစည်းဝေးတွေလိုအပ်တယ်လို့ထင်ပါသလားတဲ့။ကာကြုတ်ကထင်ပါတယ်။ကမ္ဘာနိုင်ငံတွေအားလုံးလောက်နှီးပါးမှာဒီကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုဒီနာမည်နဲ့ပဲဖြစ်ဖြစ်အခြားနာမည်နဲ့ပဲဖြစ်ဖြစ်တနည်းနည်းနဲ့ဖွဲ့စည်းလုပ်ကင်ဆောင်ရွက်နေတာပဲဖြစ်ပါလေ။နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကိစ္စတွေဟာနိုင်ငံတစ်ခုရဲ့အသက်ဝိညာဉ်တွေပဲဖြစ်ပါလေ။အသက်ဝိညာဉ်မရှိတဲ့လူကိုလူလို့ဆက်ပြီးခေါ်လို့ရအောင်မလား။ဒီလောက်အထိအရေးကြီးပါလေ။ကျွန်တော်မကြာခဏပြောခဲ့တယ်လို့ပါပဲ။ဒီကိစ္စတွေမှာ sorry ဆိုတာမရှိပါဘူး။ sorry ဆိုရင်နိုင်ငံရဲ့အချုပ်အခြာအာဏာဆုံးရှုံးပြီးဖြစ်နေပါလိမ့်မယ်။ဒါတွေကိုတပ်ဆိုင်ရာအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့တိုင်ပင်ဆွေးနွေးမှုတွေညီနိုင်မှုတွေတုံးတက်မှုတွေမလုပ်ဘဲတဦးတည်းကဆုံးဖြတ်နေတာအန္တရာယ်တိတ်ကြီးပါတယ်။ထိရောက်တဲ့မှန်ကန်တဲ့ဆုံးဖြတ်ချက်လုံဆောင်ချက်တွေဖြစ်ဖို့အလွန်အလန်းဝေးလာပါလေ။ဒီအစည်းအဝေးတွေခေါ်ယူခြင်းမခေါ်ယူခြင်းဟာခေါ်ယူလုံဆောင်ရန်တာဝန်ရှိသူတွေရဲ့အပိုင်းသာဖြစ်ပါလေ။ကာကြုတ်ရဲ့အသက်ဟာကာလုံသာဖြစ်ပါလေ။ကိုင်းဆက်ကြည့်ကြစို့ခြေဦးအရာစစ်တပ်ဟာကာလုံဖြင့်အစိုးရအထက်မှနေကတိုင်းပြည်ကိုအုပ်ချုပ်မှဖြစ်ပါလေ။သို့သော၎င်းခြေဦးအရာပဲကာလုံကိုမခေါ်သမျှကာလပတ်လုံးစစ်တပ်ဟာအစိုးရအောက်မှကန့်လန့်တိုက်ရုံအစင်မဲရှိနေလိမ့်မှာပါ။ခြေဦးအရာဒေါအောင်ဆန်းစုကြည်ဟာတသက်လုံးတမရမဖြစ်ပါဘူး။သို့သောထိုခြေဦးအရာပဲနှစ်ကြိမ်သာတာဝန်ထမ်းဆောင်ခွင့်ရှိတဲ့တမရနေရာထက်ကောင်းတဲ့အတိုင်းပင်ခံပုံကူနေရာကိုအနေရီအစိုးရဖွဲ့နိုင်တဲ့၍ဒေါအောင်ဆန်းစုကြည်ဟာတသက်လုံးရရှိနေပါလိမ့်မယ်။ခြေဦးအရာပဲစစ်တပ်25ရာခိုင်နှုန်းထို့အပြင်စစ်သည်9ဒိတ်နဲ့၎င်းတို့ရဲ့မိသားစုဝင်မဲများကျန့်ဖို့အသင်းဝင်24ဒိတ်ရဲ့မဲများကိုတွက်ချက်ကကျန့်ဖို့ပါတီ26ရာခိုင်နှုန်းရယုံဖြင့်ထာဝရအစိုးရဖြစ်ရန်စီမံထားပါလေ။သို့သောပြည်သူတွေနိုင်ငံကြီးရေချင်မြင့်နေသည်မြကာလပတ်လုံးထိုခြေဥဟာသူတို့အားကြည်စင်နောက်ပြောင်နေသည်လို့ရှိနေပါလိမ့်မယ်ခြေဥရပဲစစ်တပ်နဲ့စစ်တပ်ကလက်ခံသည့်သူများသာတမရဖြစ်စေပြီးစစ်တပ်ကသာတိုင်းပြည်ကိုစိတ်ကြိုက်အုပ်ချုပ်ရန်စီမံထားပါလေသို့တော်လည်း NLD ပါတီတောင်မျိုးကမ်းပြိုအနိုင်ရနေခြင်းကထိုခြေဥရဲ့အစီမံများကာကြုတ်နဲ့စစ်တပ်ထောက်ခံသူများ9နှစ်တကြိမ်အယူလုတ်တယ်လို့သာရှိနေပါလိမ့်မယ်။ခြေဦးရတိုင်းပြည်ရဲ့အာဏာရယူရန်အတွက်တရားဥပဒေစိုးမိုးမှုများပျောက်ဆုံးပြီးလုံခြုံရေးအခြေအနေများပြက်ပြားနေရန်လိုပါတယ်။သို့သောခြေဦးရထိုအခြေအနေများမဖြစ်ရန်တာဝန်ရှိတဲ့ဌာနကြီး3ခုမှစစ်တပ်ရဲ့အောက်မှာရှိပါတယ်။ထို့ကြောင့်ထိုပြဿနာများဟာစစ်တပ်ရဲ့ခေါင်းပေါ်မှာတမိုင်းတရားခံအဖြစ်ပြီးတဲ့ထက်ပြည်လာနေပြီးအစိုးရနဲ့မသက်ဆိုင်ပဲရှိနေပါလိမ့်မယ်ထိုအခြေအနေများကိုအစိုးရကအကောင့်လို့လက်ခံကျေနပ်ရုံဖြင့်မပြီးသေးပါဘူးပြည်သူမရွေးကောက်သောနိုင်ငံဝန်တန်းညွန်ချုပ်တယောက်အဆင့်ကတနိုင်ငံလုံးအရေးဆုံးဖြတ်ခွင့်ပြုထားတဲ့2008ခြေဦးကြီးကိုဖြောင်းပြန်လှန်ပြစ်ရန်လိုနေပါသေးတယ်လူလူကောင်းဆောင်စကားကိုလိုက်နာခြင်းဖြင့်စစ်အာဏာရှင်တို့ရဲ့အစီမံများကိုရိုက်ချိုးထားနိုင်ခဲ့ပြီဖြစ်ရာဆုံးသက်တိုက်ပွဲနှွေးဖို့ရန်ကဒေါန်ဆန်းစုကြည်နဲ့ပြည်သူပါတီ NLD ဆက်လက်ဝန်းရံနေရပါဦးမယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်မြန်မာပြည်သူပြည်သားအပေါင်းကိုဗစ် NLD မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ